ခံအားလုံးပဲတင်တာစတင်အောင်နော်တင်တယ်စတင်ခင်မှာတရားရဲ့ပတ်ရှင်တဲ့ဘုရားရှိတာအမရတန်တော်ရှင်ရဆိုရှိကိုပူဇော်ဘုရားဘုရားရှောကြောချပါစို့နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဒီနေ့ဒီနေ့တန်းကြလို့မင်္ဂလာပါဒီနေ့2021ခုနှစ်12လပိုင်း18စနေနေ့ဒီလိုမျိုးပရမစင်စာအုပ်စာမျက်နှာ414စာအနုဒတိနေ့တည်းမှာသီလအနုဒတိပေါ့နော်ဦးဇင်းတို့လက်ရှိသင်ကြားပြီးခဲ့တာပြောမယ်ဆိုတော့ဗုဒ္ဓအနုဒတိဓမ္မအနုဒတိသံဃာအနုဒတိဖရာတရားသံဃာယနာ3ပါးဆိုတဲ့စကားကိုကြားဖို့အတော်ခက်ခဲပါတယ်လောကမှာဘုရားဝင်ထုံးပေါ်ပေါက်ဖို့လည်းမလွယ်တယ်လို့သစ္စာ၄ပါးကိုသိပြီးတော့ဟောထားတဲ့တရားသစ္စာနဲ့ပတ်သက်ပြီးကြံ့မဲ့တရားကိုကြားဖို့လည်းမလွယ်ပါဘူးဒါတည်းမကပါဘူးလောကမှာလူတွေနတ်တွေမြမတွေဆိုတာရှိနေမှာမှန်ပေမဲ့လို့သံဃာတွေဆိုတာရှိနေမှာမဟုတ်ဘူးသံဃာဆိုတာကဆရာရှင်ကိုယ်တိုင်မစ္စည်းမပြိပဒကိုဟောကြားတဲ့အခါမှာနာကြားပြီးတော့ကိလေသာကင်းစင်သွားတာကိုအကြောင်းပြုတော့ဖြစ်ပေါ်လာတယ်အစုအဖွဲ့ပေါ့နော်အဲကြောင့်ဘုရားတရားသံဃာယနာ3ပါးနဲ့ပတ်သက်ပြီးကျွန်တော်သင်ပေးခဲ့ပြီးပြီဒီဘုရားတရားသံဃာယနာ3ပါးကိုတော့မမေးကြပါနဲ့မေးလို့လည်းမဖြစ်ပါဘူးဘာဖြစ်လို့ဆိုတော့ဘုရားရဲ့စကားလေးရှိပါတယ်ဧတံခောတရဏံခေမံဧတံတရဏမௌတမံဧတံတရဏမာဂမ္မသဗ္ဗဒုက္ခပမုစ္စတိဘုရားတရားသံဃာယနာ3ပါးကိုကိုယ်ွယ်စိတ်ကတဲ့ပုဂ္ဂိုလ်ခေမငြိမ်းချမ်းတဲ့ဘေးရန်ကင်းတဲ့ဦးဇင်းတို့ဘဝမှာပေါ့နော်ဘေးလည်းရှိတယ်ရန်လည်းရှိတယ်ဘေးဆိုတာကလူတွေကြောင့်ဖြစ်တာမဟုတ်ရန်ဆိုတာကလူတွေကြောင့်ဖြစ်တယ်လူတွေကြောင့်ဖြစ်တာမဟုတ်တဲ့ဘေးတွေကိုရှောင်ကွင်းလို့ရတယ်ကိုကမြင်မှမမြင်တာကိုအန်ဒရယ်ဆိုတာဘေးဆိုတာကိုမမြင်ဘူးဖြစ်လာပြီဆိုမှကိုယ်သိတယ်ဥပမာဆိုပါဆိုကားတိုက်မဲ့လို့ကားတိုက်မဲ့ဆိုသိတာမဟုတ်တိုက်ပြီးမှသိတာဒီတိုင်းပဲဘယ်နေရာသွားချက်သိမ်းထားမယ်ဆိုတာဘယ်သူမှသိတာမဟုတ်ဘူးဒါပေမဲ့ကြုံတတ်တယ်အဲကြောင့်ဖះကနေပြီးတော့ဒီပိရရှိတယ်လေဒီစကားတော့မှာဧဝံဗုဒ္ဓံတရန္တနံဓမ္မံတံဂင်္စဘေကဝဘယံဝသံပိတတံဝလောမဟံသောနာဟိတတိဘုရားတရားသံဃာယနာ3ပါးကိုနှောင့်တာတဲ့ထက်ထတဲ့ပုဂ္ဂိုလ်တယောက်ကနေရာဒေသမရွေသွားလို့ရပါတယ်တဲ့အန်ဒရယ်မကြုံတဲ့အပြင်စက်သိမ့်မွေးရင်းတောင်မှထားမှာမဟုတ်ဘူးတဲ့အဲကြောင့်မို့ဘုရားတရားသံဃာယနာ3ပါးကိုကိုယ်ရဲ့ဘဝထဲထက်ထားရစီရိုးဆိုတဲ့နေရာတစ်ခုမှာသားဖာ2ယောက်ထင်းခွေတဲ့သားဖာပေါ့လေဒီကလေးလေးကသူ့ရဲ့ကောင်းထဲမှာကြားနေကြတိုင်းပေါ့နော်ဘုရားတဏ္ဍာကိသမိဓမ္မတဏ္ဍာကိသမိသံဃာတဏ္ဍာကိသမိအလေးချင်းဖြစ်နေတာချင်းသွားခွေတဲ့အခါမှာတောတဲ့သွားတာမှန်ပေမဲ့နေတဲ့အချိန်မှာမြို့ထက်လာတာကိုမြို့ထက်လာတော့ဗျာလာတာနောက်ကြလို့တဲ့မြို့ကပိတ်သွားတာမြို့ကပိတ်သွားတယ်အပြင်မှာအိပ်ရတာပေါ့လေလက်အောင်မဝင်အိပ်တယ်အဲဒီချိန်မှာပဲဘလူးနဲ့ကောင်ကနေပြီးအစာရှာထွက်လာတာအစာရှာထွက်လာတဲ့အခါမှာဝေးရှာစရာမလိုတွေ့ရောလူကြီးကိုမစားခြင်းဘူးကလေးစားခြင်းတာလူကြီးကပိုးပြီးတော့အသာမာနေပြီကိုဗျအဲ့ဒါကြောင့်လူကြီးဖြစ်လာရင်လေ
blue down mà chạy phụ blue màပြောnày blue down mà chạy phụ phải biết rồi anh ta mà vì blue đi mà chạy rồi gõ mà luônပြောလို့မရဆိုလို့မရဘူးဆိုရင်လူတွေကမကြိုက်တော့ဘူးအဲကြောင့်မို့ဖိုးဖိုးဖွားဖွားအုပ်စုကလေသာသမီတွေသိမကြိုက်တော့ဘူးမသွားပါနဲ့ဆိုရင်သွားခြင်းနဲ့မလုပ်ပါနဲ့ဆိုရင်လုပ်ခြင်းနဲ့ကောင်းမာတာကိုအခုကလေးကိုစားခြင်းတာဘလို့တော့ကောင်ပြောတယ်တကယ်ချင်းမသွားမစားနဲ့တော့ဒီကလေးကိုမသွားမစားနဲ့မင်းရောင်ရမ်းပြီးရှောက်လို့မရဘူးရှာမသွားရှာဆိုမရဘူးရှေ့မှာရောက်နေတာတော့သိကြတာမရှိဘူးလေအဲ့ဒါခြေတော့သွားဆွဲကလေးကလန့်ပြီးတော့တရံသုံးပါးထက်ကတဘာဝရောလိုက်တာအိုးဘလို့ကတန်ခတ်ခံရတာအဲ့ဒါနဲ့ဒီကလေးနိုးလိုက်ရင်စားဖို့အတွက်အစာသွားရှာမှာမစားတဲ့ပြင်သူကတန်ခတ်ခံအဲ့ဒါနဲ့မိမိသားရမင်းကြီးမနေ့ဖက်ပွဲတော်တယ်မဲ့စားတော့ပွဲကိုသွားယူရတာကိုယူလာတာကိစ္စမရှိဘူးသူကခါစားတာတော့ဟုတ်တာပေါ့နော်ပေးစားတာတော့ဟုတ်တာပေါ့ဒါပေမဲ့မပေးတတ်ရင်တက်ခံရမှာအဲ့ကြောင့်သူကခွက်မှာစာရေးခဲ့တာမိမိသားရမင်းကြီးပဲမြည်မစေပေါ့နော်ဒီကလေးဟာဘုရားတရားတန်ခါရဏ၃ပါးတည်ရှိတဲ့ပုဂ္ဂိုလ်တရားမို့လို့သူကခါစားတဲ့အနေနဲ့ရှင်မင်းကြီးရဲ့စားတော်ခွက်ကိုစက္ကထားတာပါဒီစာကိုဘီမဲ့မြင်ပါစေကလေးကနိုးလာတော့စားပြီပေါ့ဗိုက်စားတော့ကလေးကနေရာမှာမြည်ဘူးဘယ်သူပစ္စည်းမှနားမလဲဘူးနိုးလာတဲ့ဟန်ကြတာပေါ့စားမနေ့ကျတော့စုပွက်နေပြီနန်းတော်ထဲမှာဘီရင်စားမယ်စားတော့ခွက်ပျောက်တာမဟုတ်သေးဘူးလေနန်းတော်မှာစစ်တာစစ်လို့မမီနောက်ဆုံးကလေးမိပြီးတော့ဖန်လာတာပေါ့လေတောင်းဝန်ရထူးဆန်းနေတာကဒီလိုမျိုးဘာအစင်တန်းမှမရှိတဲ့လူရဲ့လက်ထက်ကိုဘီရင်စားတော့ခွက်ရောက်နေတာတော့ထူးဆန်းနေတယ်ဒါစဉ်းစားစရာတကိုးကြီးဘိုးတွေဝင်ကိုယ်နဲ့တမျိုးပေါ့အဲ့ဒါနဲ့မိမိသားမင်းရဲ့နေပြီးတော့စားတော့ခွက်ကန်ကြည့်တဲ့ခါမှာစာရေးထားတာအိုးဖျားဆိုတာအဲ့လိုဒီစွမ်းပါလားပေါ့ခက်တာကကိုကမယုံကြည်တဲ့ပုဂ္ဂိုလ်ဆိုတာမယုံကြဘူးလေဒါခေမငြိမ်းချမ်းတယ်မေးရန်ကင်းတယ်ဆိုတာကိုပြတာအဲကြောင့်နှုံးသားနဲ့ထက်ထားပါဒါတည်းမကဘူးအိတ္တန္တရဏမௌတ္တမံဩတ္တမဆိုမြင့်မြတ်တယ်ယုံကြည်တဲ့ပုဂ္ဂိုလ်တွေကဘယ်တော့မှဖြစ်ဖို့လူဖြစ်နေပါစေဘုရားတရားတန်ခါရဏ၃ပါးကိုမြဲအောင်စောင့်ကြည့်တာအဲ့ဒီပုဂ္ဂိုလ်တွေကဘယ်တော့မှမယုံပါဘူးဟန်ဆောင်ပြီးတော့ဘုရားတရားတန်ခါရဏ၃ပါးကိုကိုးဝဲပါတယ်လို့ပြောရင်တော့တမျိုးပေါ့လေဒါပေမဲ့လေကိုချင်းတရားဟန်ဆောင်လို့မရဘူးကိုချင်းတရားဟန်ဆောင်လို့မရဘူးဘုရားကိုကိုးကွယ်တဲ့ဆိုရင်စဉ်းစားကြည့်အရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရားကိလေသာကိုမြောက်မလို့ရဘူးကိလေသာကိုပေါအောင်လုပ်ရတာအဲ့လိုကိလေသာပေါအောင်လုပ်တဲ့နေရာမှာလည်းပဲပါစေတဲ့ကိလေသာကိုကျင့်တဲ့အခါမှာတရားမှလို့မရဘူးတန်တေတိကောအကာလိကောမတရားဘူရိယပြုဖို့လိုတာကိုပြီးတော့ကိုကိုးကွယ်တဲ့ပုဂ္ဂိုလ်တွေကြည့်အောင်သုပိပန္နဂုံနဲ့ပြည့်စုံတဲ့သံဃာတမ္မန်ပုဂ္ဂိုလ်ကိုးကွယ်တာမဟုတ်ဘူးတမ္မန်တရားကျင့်တာမဟုတ်ဘူးအဲ့ဒါကြောင့်ဘုရားတရားသံဃာယတနာ၃ပါးကိုကိုးကွယ်တဲ့ပုဂ္ဂိုလ်ကဘယ်တော့မှအောက်တမချပြီးတော့ဣတ္တန္တရဏမာဂံမှာယတနာ၃ပါးကိုသာကိုးကွယ်အပယ်မကျဘူးတော့ဒါနတွေသီလတွေမလုပ်သေးဘူးကိစ္စမရှိဘူးရတယ်ကစီနဲ့လို့ပေါ့လေမလုပ်ဘူးရကိစ္စမရှိဘူးဒါပေမဲ့တရဏ၃ပါးကိုသာမြောက်လို့အပယ်မကျစေရအောင်ဘယ်လောက်ထိအပယ်မကျတယ်လဲဆိုရင်တရဏဂမဏိယမထေရတစ်အသင်္ချေအပယ်မကျဘူးလေတစ်အသင်္ချေနော်တကဘာမဟုတ်ဘူးတဘွားမဟုတ်ဘူးတစ်အသင်္ချေတစ်အသင်္ချေကဘုရားဆိုတော့ပြန်တွဲတဲ့ခါမှာပေါ့နော်အခုဆိုရင်ဆင်းတဲ့ကတ်တုံညာအလုံး140ကနေပြီးတော့တုံညာတစ်လုံးထိဆင်းမယ်အဲဆိုရင်140နဲ့ရှော့လိုက်ရင်နောက်ဆုံးတုံညာတစ်လုံးနဲ့ကျန်မယ်ပေါ့ဗျအဲ့ဒီတုံညာတစ်လုံးနဲ့တိုးတုံညာအလုံးပေါင်း140ဖြစ်မယ်ပေါ့အဲ့လိုအစင်းအတဲ့တစုံကိုတကတ်လို့သူကတောင်းတယ်ဒါတစ်အသင်္ချေပဲအဲ့လိုမျိုးအသင်္ချေပေါင်း64ကျိဆုံး4ကျိဆိုရင်ကဘာပြတ်တယ်အဲ့ဆိုဗျာအသင်္ချေနော်အဲ့လိုမျိုးကဘာပေါင်းအသင်္ချေအပယ်မကြဘူးအဲ့ဒီဘလောက်ထိကိုးကွယ်ဖို့ကောင်းလဲဆိုတာဆရာကိုကိုးကွယ်တယ်ဆိုတာလေလောက်ချင်တာလောက်ကိုပြောတာမဟုတ်ဘူးခင်ဗျားကကောင်းတာကိုကျင့်တော့ကိုတိုက်တွန်းတာကိုအခုသီလနုတ္တိလာလိမ့်မယ်ဘာဖြစ်လို့သီလကို
ကျင့်ဖို့လိုအပ်တာလေဘုရားပြောတဲ့စကားကိုယုံတာကိုဗျတစ်အသင်္ချေကဘာမကြအမကဘာပေါင်းတစ်အသင်္ချေအပယ်မကြဘူးတဲ့ဒါတင်မဲ့လို့ဆိုမဟုတ်သေးဘူးတပ္ပဒုက္ခပမောစတိဒုက္ခအလုံးကလွတ်တယ်အဲ့ဒီပုဂ္ဂိုလ်ကလေဂေါတမဘုရားနဲ့တွေ့ပြီးတဲ့ခါမှာယန္တာဖြစ်တယ်အရှုံးလုံးဝမရှိဘူးအဲကြောင့်မို့ဘုရားတရားသံဃာယန္တာသုံးပါအနုတ္တိအနုတ္တိဆိုတာအနုဆိုအထက်ထက်တတိကအမှတ်ရနေရမှာကိစ္စနေရမှာမိထားလို့မရဘူးဘယ်လောက်ထိလေ့ကျင့်ဖို့လိုလဲဆိုရင်ရောင်တာတော်မှလေဗုဒ္ဓလို့ရောင်တာမျိုးဖြစ်ရမှာတချို့မဟုတ်ဘူးရောင်တာပလုတ်တုတ်စလာတာဘလို့ကိုကားနဲ့မလုံနဲ့လေအဲကြောင့်မို့ရောင်တာတောင်မှဖရာရဲ့ဂုံတော်ကိုပါးတဲ့ကတပါးပါရောင်တက်အောင်လေ့ကျင့်ထားရတယ်အဲဆိုတော့ဗျာဥစဉ်တို့သေခါနီးမှာအဲ့ဒီပုဂ္ဂိုလ်ကဘရောမှအပယ်ကြစရာအကြောင်းမရှိဘူးဘာဖြစ်လို့ဗရဏတနာဇောအကိုကစောစရာအကြောင်းမှမရှိတာနော်ဒါဖရာတရားသံဃာယန္တာ၃ပါးကိုဝယ်စီကံရတဲ့အတွက်ရလာတဲ့အကျိုးပေါ့နော်အခုလာပြီးသီလနုတ္တိလူတွေကသူများအာမကိုခြင်းပါဘူးဆိုတဲ့ပုံကိုယ်တွေရှိတယ်အဲဒါကိုယ့်ကိုအာကိုရမှာဖရာတရားသံဃာယန္တာ၃ပါးကျတော့သူများအာကိုရရောက်တယ်အခုလာမယ်ကိုသီလနုတ္တိသီလနုတ္တိပွားများလို့တဲ့ယောဂီပုဂ္ဂိုလ်ဟာစိတ်ငြိမ်ရရတော့ချင်းကပ်ပြီဒါကြောင့်မို့ကိုယ်ဆောင်းတည်တဲ့သီလကိုတရားအနေနဲ့ပွားများခြင်းတဲ့ပုဂ္ဂိုလ်ကလူကြားထဲမှာနေလို့တဲ့အဆင်မပြေဘူးအတန်ကြီးကြားပြီဆိုရင်သမာဓိကပြန့်သွားရင်ဘယ်လိုလို့တတိယကတ်ထားလို့ရမှာလဲဒါကြောင့်တရားမှတ်တာနဲ့တူးတဲ့သီလနုတ္တိဆိုတာကိုယ်ဆောက်တည်တဲ့သီလကိုပွားများခြင်းတဲ့ယောဂီဟာအတန်မကြတဲ့နေရာကိုသွားလိုက်ပြီးတော့ပြင်းမအာယုံမှာဖဲခွာကန်ကြည့်တခါကျရင်စိတ်ညစ်တာမှန်ပြီမယ်ကိုယ့်ရဲ့စိတ်ကလေအာယုံသွားခန့်နေတတ်တယ်အတန်လေးဘာမရှိပေမဲ့လို့အာယုံကပပသွားတာမျိုးပေါ့မိဘငါသားသမီးတတိယတာမျိုးသားသမီးအနားမှာရှိတာမဟုတ်ဘူးအဝေးမှာရှိပေမဲ့လို့တတိယတာပဲလေအဲ့ဒါမျိုးဖြစ်စေနေတဲ့ဒါကြောင့်သူကနှစ်ခုစိတ်ညစ်ရရတော့ချင်းကပြီးခြင်းရင်ဆိုတော့ဆက်ပေးထားတာကိုပြင်ပအာယုံမြတ်မှာဖက်ခွာအာယုံဖယ်လိုက်ပြီးတော့ကမ္မထမှာကောင်းစွာညှိကပ်တဲ့စိတ်ရှိနေရမယ်တတိကတ်ထားရမယ်လို့ပြောတာပြီးမှအောက်ပါတိုင်းဆင်ခြင်ရမယ်တဲ့ကိုယူထားတဲ့သီလကိုဒီလိုလေးဆင်ခြင်ပေးပါတဲ့ဒီမှာပါဠိမြန်မာနှစ်ခုတွေ့ထားတာကိုရတယ်နှစ်ခုလုံးပြောပြတာပေါ့ကိုဆင်ခြင်တဲ့ကမှာပါဠိဆင်ခြင်စရာမလိုပါဘူးမြန်မာဆိုရင်တော့ပါတယ်အဟောဝတ္တမေသီလနိအခန္ဓာနိငါရဲ့သီလရောမကျိုးဘူးပဲငါရဲ့သီလမကျိုးဘူးအဟောဝတ္တမေသီလနိအစိတ်ဓာနိငါရဲ့သီလကမပေါက်ဘူးအဟောဝတ္တမေသီလနိအတပလာနိငါရဲ့သီလဟာမကြောင်ကြားဘူးအဟောဝတ္တမေသီလနိအကမ္မတာနိငါရဲ့သီလဟာအပြောက်အစွန်းအကွက်မထင်ဘူးအဟောဝတ္တမေသီလနိဘုဇိတာနိငါရဲ့သီလဟာတဏှာကြောင့်မှလွတ်တယ်သီလကိုယူတဲ့ခါမှာစောင့်တည်တဲ့အခါမှာတဏှာရဲ့ကြောင့်မဖြစ်စေရကျမ်းမာခြင်းလို့ချမ်းသာခြင်းလို့မဖြစ်စေရလူကောင်းတရားဖြစ်ဖို့အတွက်သီလစောင့်တည်ရတာလူမှုလို့သီလစောင့်တည်တာပေါ့တိရစ္ဆာန်တွေကသီလစောင့်တည်လို့မရဘူးလေပါဏာတိပါဒဆိုသူတို့ရဲ့အသက်ဆိုသူတို့စားမှရမှာလေဆိုတော့9တောင်မှလေအစင်ဥစဉ်တို့လေးလာဖူးတဲ့ထဲမှာပေါ့နော်ဒီတဏ္ဍာကြောက်တန်းဟာကပ္ပမှာရှိတဲ့ဆိုတဲ့အကြောင်းလေးလာတော့ဥစဉ်တို့ဘာဖြစ်လို့လေးလာတာဒီဘာဖြစ်လို့လိုအပ်တာလဲပေါ့နော်တဏ္ဍာကြောက်တန်းကသဘာဝဘေးဒဏ်ကိုလည်းကာကွယ်ပေးတဲ့အပြင်တရိစ္ဆာန်တွေရဲ့ဘဝ life cycle အဲ့ဒါလည်းကာကွယ်ပေးရရောက်တယ်တဲ့တဏ္ဍာကြောက်တန်းကိုထားလိုက်တဲ့အတွက်အဲ့ဒီတဏ္ဍာကြောက်တန်းမှာရေညှိတယ်အများကြီးပေါက်တယ်အဲ့ဒီရေညှိလေးတွေကိုစားတယ်ငားတယ်ရှိတယ်အဲ့ဒီငါးလေးတွေကရေညှိကိုစားနေပြီဆိုရင်အဲ့ရေညှိစားတဲ့ငါးရှိတော့တဲ့အဲ့ဒီငါးကိုစားတဲ့ငါးရှိတယ်အစင်းစင်းပေါ်ဗျာနောက်ဆုံးငါးအကြီးမှာစားစရာရှိနေရောဒါဆိုဥပမာဆိုတော့နံပါတ်10ကနေနံပါတ်9ကိုစားမယ်နံပါတ်9ကနံပါတ်10စားမယ်နံပါတ်1ကအငယ်ဆုံးကောင်းလေးတကယ်လို့တဲ့တဏ္ဍာကြောက်တတ်မရှိတော့ဘူးဆိုရင်တဲ့
tsunami ခေါ်မှာပေါ့လေရေလိုက်တိုင်းလည်းခံရမယ်သူက tsunami အဝတ်ဒီတဏ္ဍာကြောင့်လည်းအဝတ်စရာကောင်းတာဘလောက်ပဲပင်လယ်မှာရှိတဲ့လှမ်းကြီးကြီးလာတဏ္ဍာကြောင့်လည်းအစစ်စစ်ခံရတာမို့လို့ရေကကွဲသွားတာအန်ဒရယ်ကောက်ွယ်တာပေါ့လေဟုတ်ပါပြီအန်ဒရယ်ကောက်ွယ်တာခဏထားလိုက်အောင်အဲ့ဒီငါးသေးသေးလေးတွေကိုနံပါတ်2ငါစားတယ်အဲ့ဆိုတော့ဘယ်တော့မှငါးရဲ့တန်တရာကပုံမသွားဘူးအဲ့ဆိုစဉ်းစားကြည့်ပေါ့ဘသူကမှဒုက္ခမပေးပါဘူးဆိုတဲ့ငါးတောင်မှငါးကိုစားမှအသက်ရှင်ရတာဘလို့လို့ပါဏာတိပါဒဝေရမဏိကသူတို့တွေရှင်ပြေမှာတော့အသက်သေးသွားမှာပေါ့တော်တော်များများကြည့်လိုက်နွားတော့သွားမကြည့်နဲ့ပေါ့နိစိတ်သွားမကြည့်နဲ့ပေါ့နွားတွေစိတ်တွေကနည်းနည်းလေးဟိုဗျငါးတွေအများကြီးဟိုဘလို့လို့ပါဏာတိပါဒရှောင်လို့ရမှာလဲအာရိဏနာနဲ့ကြည့်လိုက်အောင်ဘယ်နဲ့ဗျာသူမြတ်ပစ္စည်းမပြောနဲ့သူမြတ်အကောင်တော့မှသူကစားရမှာလေဒါပဲဆိုကာမေလို့စားကာမေလို့ကြည့်လိုက်အမေလည်းမရှိဘူးမွေးကားစားအမေရင်ခွင်းထဲမှာပွေထားတဲ့သားလေးကြည့်လိုက်ကြည့်မွေးကားစားကအမေအဲ့ဒီကောင်ကြည့်ရင်အဲ့အမေကမိမပြန်ပြင်းသွားတာအော်တော်တော်ကိုတန္တရာလဲတာကိုတိရစ္ဆာန်ဘဝကမူသာဝါဒပြောလားမပြောလားတော့ဘယ်ဒီမလဲသူတို့ရဲ့ language ကိုမှနားမလဲသူရမေရမတော်ဘူးမထင်နဲ့ဒီမွေးရစေတဲ့အရက်တွေပေါ်ပေါက်တာတိရစ္ဆာန်စားတာသူတို့ခြိလာတဲ့အသီးလေးတွေတခွဲရကြားတယ်မိုးရွာတယ်နေပူတယ်တောက်တယ်မူတယ်အိုးအဲသူတို့ဘလို့လို့ပါတိရစ္ဆာန်စောင့်စရာမှမလိုတာတိရစ္ဆာန်ကစောင့်စရာမလိုဘူးဒါပေမဲ့လူဆိုတဲ့ပုဂ္ဂိုလ်ကတန်မာရတာမဟုတ်ဘူးမတန်လဲရတယ်အဲကြောင့်လူကောင်းတရားဖြစ်ဖို့အတွက်ခက်လားဆိုတော့မခက်ဘူးဒါပေမဲ့လူတွေကလွယ်လားဆိုတော့သူတို့တွေမလွယ်ဘူးဖြစ်တယ်လူရဝင်ခြင်းနဲ့လေထက်တန်ကြခြင်းနဲ့ပေါ့မလေးသူတို့ကလာတာထက်တန်ကြတာတဲ့ခက်ခဲရကြီးအဲဆိုတော့ဗျာသီလကိုစောင့်ပြီးတာသူတို့ကသီလပဲအသုံးတော်ခံပုံစံမျိုးအပယ်မကြအောင်ပြီးတော့ယောဂကင်းအောင်ဒီသီလအကြောင်းပြောပြီးတော့တဏှာကြုံဖြစ်နေတာသီလကိုအကြောင်းပြီးတော့တမာတိအကြောင်းပြီးတော့ပညာပေါ်ပြီးတော့မဲ့ဖို့နိဗ္ဗာန်ကိုရောက်ဖို့အတွက်တရားကျင့်မယ်သီလစောင့်တည်မယ်ဆိုရင်တော့ဒါတဏှာကြုံမှလွတ်တာပေါ့ဒါကြောင့်မို့ကျေးဇူးရှင်တို့မလွဲစေနဲ့နော်ကိုစောင့်တည်တဲ့သီလကဘာလို့ဆိုကိုသိဖို့လိုတယ်ပေးလို့ယူတာမဖြစ်စေနဲ့ဘုန်းကြီးရှိရဆိုလို့လေဒီနေ့ဥပုံနေမို့လို့သီလရေပေါင်းများစွာရှိရောဥပုံနေတည်းပဲသီလစောင့်တည်ရမှာလားအဲ့ဆိုဘလို့သီလနိုးတည်းဖြစ်မှာတော့အခုကြည့်လေတဏှာကြုံဖြစ်မှာတော်လှန်ပြီးသွားတဲ့ကကြိုးတာပဲ့တာခဏထားလိုက်အောင်စောင့်တည်တဲ့သီလရဲ့ရည်ရွယ်ချက်ဗုဒ္ဓကသီလကိုတောင်းခဲ့တဲ့တခြားမဟုတ်ဘူးသာသနာဆိုတာကဘုရားဆုံးမပေးရတာသီလကိုကျင့်တရားကောင်းရမယ်သမာဓိစိတ်တွေတည်ငြိမ်ရမယ်ပညာခန္ဓာမှာရှိတာကိုရှိမှန်သိရမယ်အချက်၃ချက်ဟာသာသနာပြုဆိုတဲ့စကားကလေသိလွယ်တာပဲလောက်ချီရင်သာသနာပြုလို့ထင်တာကိုမဟုတ်ပါဘူးဗျာကိုသွားတဲ့နေရာမှာရှိတဲ့ပုဂ္ဂိုလ်တွေသီလတွေသမာဓိတွေပညာတွေကျင့်ကြံကြုံပွားများနေပြီဆိုတော့ဒါသာသနာပြုရရောက်တယ်လူသွားပြတာကိုသာသနာပြုလို့ပြောတာမဟုတ်ဆိုပါစို့သူတို့သာသနာမှာဆိုရင်ပုံနာမထီသူကတော့တော်တော်လည်းမလွယ်ပါဘူးအဲ့လိုစိတ်နဲ့သာသနာပြုဖို့လည်းကိုကတော့မဖြစ်နိုင်ဘူးအသိဉာဏ်မရှိတဲ့ပုဂ္ဂိုလ်တွေစီသွားပြီးတော့သာသနာပြုခြင်းပါတယ်ဆိုလိုတာသီလကိုကျင့်ရကောင်းစေခြင်းပါတယ်သမာဓိလွင့်နေတဲ့စိတ်တွေကိုတည်ငြိမ်စေခြင်းပါတယ်ပညာအရှိကိုရှိတဲ့သိစေခြင်းပါတယ်ပေါ့ငါရှင်အဲ့ဒီနေရာမသွားနဲ့အဲ့ဒီနေရာသိကျမ်းတာနော်တကယ်လို့များမင်းကိုစိတ်ဘယ်လိုလုပ်မလဲမှန်ပါတယ်ဗျာမရက်သေးတာကျေးဇူးတင်ပါတယ်အဲ့လိုရိုက်မယ်ဆိုရင်ကွာလက်ချေကိုမဖြတ်သေးတာကျေးဇူးတင်ပါတယ်လက်ချေဖြတ်မယ်ဆိုရင်ကွာမတတ်သေးတာကျေးဇူးတင်ပါတယ်မြတ်တတ်လိုက်ရောဒုက္ခမြင်မြန်ကင်းသွားတာပေါ့ဗျာအေးအဲ့ဆိုရင်သာသနာပြုလို့ရပြီ
အဲ့ဒီချိန်ကတော့ဟုတ်တာပေါ့ဗျာဆင်ပြေတာပေါ့အခုဗမာနိုင်ငံမှာခင်ကတည်တဲ့အတိုင်းပဲရန်ကုန်မန္တလေးအေရဝတီပဲခူးမှာသာဖုံးရများတာချင်းတို့ကချင်းတို့မှမရှိဘူးမြို့ပေါ်မှာပြောတာမဟုတ်ဘူးနေကိုပြောတာဘယ်မှမသွားဘူးဘာဖြစ်လို့ဒုက္ခမခံနိုင်လို့ဒုက္ခကင်းစေခြင်းနဲ့ပို့ပါဒုက္ခမခံနိုင်ဘူးသူများအပြစ်မပြောဦးစင်းတို့ကိုယ်တိုင်ပါတယ်တောင်တန်းမှာသွားမနေနိုင်ဘူးအဲ့ဆိုတောင်တန်းမှာသွားမနေနိုင်တော့ဗျာဘာသာချနေရတယ်ဦးစင်းဒီတငယ်ချင်းတရားတွေ့ဖူးတယ်သူကတော့သူလည်းပြောတာပေါ့နော်ဒီပြီးတော့မှမိဘဆုံးပါသွားလို့နဲ့တူတယ်တဲ့တန်ရုံးစင်ပြတ်သွားတာအဲကြောင့်ဒီမှာနေနိုင်တာပေါ့တဲ့ဒဝဲသားမဲတူးနေတာဒဝဲသားတခါမှအဲ့လောက်မဲတာတွေ့ဘူးဒဝဲလိုပြောလို့သာယုံရတာအဲ့ချင်းကြားထဲမှာနေတာသူကချင်းကြားဆိုလွယ်တဲ့ချင်းကြားပြောတာမဟုတ်နော်ချင်းတွေရဲ့ကြားထဲမှာနေတာအမလေးအော်လို့မစိုးဘူးသူကတဖြည်းဖြည်းနဲ့လူတွေကိုစီးအောင်တာဒါပေမဲ့စဉ်းစားကြည့်ဘာနဲ့တော့စားမှာလဲဘုန်းကြီးကအနည်းဆုံးတော့ပထမတစ်ဆင့်နဲ့ချက်စားတာပေါ့ချက်စားတာတော့အပြစ်မြင်လို့မရပြန်ဘူးသူတို့ဆယ်တော်ကြီးတစ်ပတ်ပြောဖို့တယ်လူဆိုတာအပြစ်မကင်ဘူးတဲ့ဒါပေမဲ့အပြစ်နဲ့လည်းနေလို့မရဘူးငယ်စဉ်ကအပြစ်ဆိုတာရှိခဲ့မှာပဲဒါပေမဲ့ငယ်စဉ်ကရှိခဲ့တဲ့ပြစ်ကြီးတဲ့ချိန်မှာမရှိစရာဘူးနော်ဥပမာဆိုပါစို့ဘုန်းကြီးလောကမှာဆိုရင်ပိုက်ဆံကိုင်းတဲ့ကိစ္စမကိုင်းရဘူးလေသိသားပဲဘာကြောင့်ဆယ်တော်ပြောသလိုဆိုတော့ဘုန်းကြီးကဘယ်ကိုင်းခြင်းမလဲပြေးကိုင်းတဲ့လူလည်းမယုံရဘူးလေအဲ့ဒါမျိုးအဲ့ဆိုရှင်များတို့ပိုက်ဆံမကိုင်းနေလို့မရဘူးလားရတာပေါ့အကုန်ပြည့်စုံနေလေတခါအဲ့လိုအလည်းမသိဘူးလေအလည်းမသိတဲ့ပြန်မယုံရဘူးလေဝိနည်းကတော့ဟုတ်တာပေါ့ဗျာတာမန်ပြည့်ဆိုစကလုံးသိလာတာနော်တကယ်မလုပ်နိုင်ဘူးအခုနေမှသွားနေရပြမတော်သူကပါချက်စားတာပေါ့ဗျာအသက်မသေးအောင်လေသီလကိုကျင့်သုံးဖို့တမာတိကိုစောင့်ကြည့်ဖို့ပြင်းရပွားဖို့ဆိုရင်အသက်မသေးမှရမှာပေါ့မဲဒီမျိုးမှနေလို့သိကြီးကြတာဗျာမလီပြောလိုက်ရင်ထိတ်တန်းပဲဦးဇင်းတို့လည်းပဲပါခဲ့တာပေါ့လေမလီဝိနည်းကိုချုပ်ပေါက်လေးပါလိမ့်မယ်ဝိနည်းချုပ်ပေါက်တာနောက်အသက်သေးမှအရင်ဒါပေမဲ့ဗျာလူတွေနဲ့ရင်းနှီးလာတာသူ့ကိုကြွေးထားမွေးထားသူနဲ့ရင်းနှီးနေတာဖာသာကြီးတွေခရိယန်ကြီးတွေသူ့ရဲ့အတွေ့အထဲမှာခရိယန်ဆိုတာမရှိတော့ဘူးလူပဲရှိတာအတဖြည်းဖြည်းနဲ့ပေါ့နော်မတတ်ရဘူးဘာဝညာဘူးဘာပဲပြောလူတယောက်ယဉ်ကျေးသာသနာအကျိုးတက်ရောက်တာပဲအမလီဖျားနားမှာထိုင်တဲ့ပုဂ္ဂိုလ်သာသနာပြုဆိုတော့မဟုတ်သေးဘူးလေအစတည်းမှာသူကယုံတဲ့ပုဂ္ဂိုလ်အဲကြောင့်အဲ့လိုတောကြိုတောင်ကြားမှာနေတဲ့ပုဂ္ဂိုလ်သိချီကျူးတယ်ဒါကြောင့်မို့လေကိုယ်လည်းမထောက်ပံ့နိုင်ပါဘူးတကယ်လည်းမထောက်ပံ့နိုင်ဘူးဒီအပြစ်လည်းမမြင်ပါဘူးတချို့ဆိုရင်လေပင်မနှုံးပါတယ်ပင်မနှုံးပါတယ်အဲ့ပုဂ္ဂိုလ်တွေ့မှာဟုတ်ပါပဲလို့ဒီချင်းပြည်နယ်မှာ10မိုင်လောက်သွားတာတောင်မှလေ10မိုင်ကုန်းဆိုရှိတာဟုတ်တာအေးနေပြီတိုးလေးရှုပ်တိုးလေးပူအေးလေးဘယ်လိုနေမလဲသင်္ကန်းပါလေးနဲ့ဘုန်းကြီးပဲဘာမှန်တာပေါ့ဒါကြောင့်မို့တစ်ခါကြရင်ပေါ့နော်ဦးဇင်းတို့ဂုဏမဗုဒ္ဓသာအခုထိအသက်ရှင်နေမယ်ဆိုရင်တချို့သိက္ခာပုဒ်တွေကိုပေါ့နော်အနုပညာပေါ်မှာပေါ့ရှော့တာမျိုးရှိကောင်းရှိလာတယ်ခက်တာကဗျာခေကောင်းတဲ့ချိန်မှာနေခဲ့တဲ့ပုံစံကိုခေဆွတဲ့ချိန်မှာနေရမယ်ဆိုတာသိမဟုတ်ဘူးလေအခုသာနာပြုလုံးနေအခုသီလကသူချိုးတာမဟုတ်ဘူးမဲ့ငယ်စဉ်ကမဖြစ်တာလို့မတတ်တာလို့ရှောင်းလို့မရတာရှိတယ်ဒါပြန်တစ်သလုံးတော့မဖြစ်စေနဲ့လူဘဝမှာလည်းဒီတိုင်းပဲအခုကျိုးတာကြားတာခဏထားလိုက်ယူရတဲ့သီလတွေကိုအကြောင်းပြုပြီးတော့တဏှာကြုံဖြစ်ခြင်းတဲ့ဆန္ဒကိုမှရှိခဲ့ဖူးမှာပါတဏှာကြုံဆိုတခြားပြောတာမဟုတ်လူဖြစ်ခြင်းတဲ့တဏှာကြုံလက်ဖြစ်ခြင်းတဲ့တဏှာကြုံဘာဖြစ်လို့လဲကိုသူလှုပ်ကြွေးမှာမဟုတ်တော့ကိုကလှုပ်ကြွေးနေရတာတော့တစ်သက်လုံးကြီးမလေးသူကလှုပ်ကြွေးမှာတင်လို့လားထမင်းတနက်စားဖို့တော့ကိုလှုပ်စားရတာဒါပေမဲ့တဏှာသူကအကုန်ပြီးကောင်းလိုက်တာလူစားပြလူဘာဝတာပေါ့နော်ဒါပေမဲ့အဲ့လိုလောရတော့ကိုကျဉ်းနေနေတာအိမ်မှာရှိတဲ့အရှင်မဆိုတဲ့ကျွန်မကြီးဆိုကိုစိုးသေးတယ်တဏှာကျွန်လည်းဖြစ်သေးတယ်ပြီးတော့တခါရဲ့ကျွန်လည်းဟုတ်တယ်သားသမီးရဲ့ကျွန်လည်းဟုတ်တယ်အဲကြောင့်ကျွန်မကြီးဟိုကပြောယောက်ျားလည်းပြောမှာဘူးမလီ
Ngami Malaya, Kavama Council, Pio, Pemacademia, Yain. Did I met Alimia, Milia, Milia, Pio, Ginanida. Shimia, Magina, as a Geneta Macamula, I'll be Elomio, Betty Pisania. Come on, Lola. To be a dabby, Taria, Maya, Yajan, Ko Kuti, the other Magina. Ara John Okora. As a Lupi Jimban and Nephew Jimban, Padre, oh, John do a penny that day. As when Tana John Man looked at the Biolo, Mayabu. No, Ara, the now something that come. The now chicken with the Mali Yazi, the Mali chicken of Pina Posible, Pina chicken with a neighbor, Yazi was there. You didn't something cared, the Laria, and not Pima, and not John Pima, good day. တွေ့တိုင်းကျင့်တတ်တယ်ပေါ့ဗျာအဲ့ဒါကိုပြောတာကျိုးတာကြားတာခဏထားနောက်မှသူရှင်းတယ်နော်သွားမယ်နောက်ထပ်အဟောဝတ္တမေသီလနိဝိညုပတ္တထာနိငါရဲ့သီလပညာရှိတွေချီးမွမ်းတယ်အပြစ်ပြောစရာတစ်ချက်မှမရှိဘူးတဲ့အပြစ်ပြောစရာမရှိဘူးဆိုအပြစ်ပြောတဲ့လူကနှစ်မျိုးရှိတယ်နော်အဖြစ်မရှိတဲ့လူတွေအပြစ်ပြောတာလည်းရှိတယ်အဖြစ်ရှိတဲ့လူတွေအပြစ်ပြောတာလည်းရှိတယ်အဖြစ်မရှိတဲ့လူတွေအပြစ်ပြောတာသူတို့မကျင့်နိုင်လို့သူတို့မလုံနိုင်တာကိုသူများလောက်တာကြည့်ပြီးတော့အိတ်သားဝင်းမရှိအောင်ရှောက်ပြောတတ်တယ်အလကားပါကွာလို့ပြောမှာပေါ့ဖခင်ကအပြစ်ပြောတတ်တဲ့လူအပြစ်ပြောဆိုတာအပေချနိုင်တဲ့အခြေအနေတန်ត្រာလည်နိုင်တဲ့အခြေအနေကိုသိတဲ့ပုဂ္ဂိုလ်ပြောတဲ့အပြစ်ဆိုရင်မလုံနဲ့နာစာခောက်ဒမာစရိကင်စီယေနဝိညုပရိဥပဝရိယောဥပဝရိယောအပြစ်တင်အောင်ပြောတာဝိညုသီလသမာဓိပညာပြည့်စုံတဲ့ပုဂ္ဂိုလ်တွေကဒါအပေကြတတ်တယ်ဒါဒုစရလို့ပြောပြီးဆိုရင်တော့မလုံနဲ့တော့ဘာအစင်တမ်းမှမရှိတဲ့ပုဂ္ဂိုလ်ပြောတဲ့စကားတော့ဘာနားမထောင်နဲ့ဗုဒ္ဓတော်မှာအစက်ခံသေးတာပဲအော်ငါ့ကိုလေလူတွေအပြည့်ပြောနေပြီငါတရားမဟုတ်မှနေမှတရားမဟုတ်ပဲနေမှပေါ်ဆိုရင်တရားဆိုရှိလာမှမဟုတ်ဘူးအခုပညာရှိလို့သူကသုံးတာကသီလသမာဓိပညာပြည့်စုံနေတဲ့ပုဂ္ဂိုလ်တွေကိုပြောတာအဲ့ဒီပုဂ္ဂိုလ်တွေကနေပြီးတော့ငါစောင့်တည်ထားတဲ့သီလကိုချီးမွမ်းတယ်ဟုတ်တယ်လေသီလနဲ့တူအောင်သမာဓိနဲ့တူအောင်ပညာနဲ့တူအောင်တော့မဟုတ်ဒီယူထားတဲ့သီလတွေသမာဓိပညာရဲ့အခြေခံဖြစ်ဖို့အတွက်ယူထားတဲ့ဆိုရင်ဘယ်သူအပြစ်ပြောမှလဲတခါကြီးယူထားတဲ့သီလကလူဖြစ်ဖို့နတ်ဖြစ်ဖို့လူကြောင့်နတ်ကြောင့်ဖြုတ်မှာပဲတခါကြီးအဲ့လိုပြောခံတာဆိုရင်ဘယ်ကောင်းပါမလဲအဲ့လိုမို့လို့တခါကြီးရွေးချက်ကောင်းလိုက်တာဒီသီလကိုအကြောင်းပြုသမာဓိကိုအခြေခံပညာပေါ်ပြီးတော့နိဗ္ဗာန်ရောက်မှာမဟုတ်ကောင်းလိုက်တာသာဓုပါဗျာသာဓုပါဒါယောက်ျားပြောတဲ့စကားပေါ့မိမဆိုတော့သာဓုပါတော့သာဓုပါတာလုံးမှာပေါ့နော်ပြီးတော့အဟောဒမေသီလနိအပရမတ္ထာနိငါရဲ့သီလတဏှာဒိဋ္ဌိတို့မသုံးသပ်နိုင်စွာတကတဏှာလည်းမရှိဘူးဒိဋ္ဌိလည်းမရှိဘူးတဏှာဆိုတာဆွဲလန်းပြောတာဒိဋ္ဌိကငါထင်တာကိုပြောတာတဏှာဒိဋ္ဌိကင်းတဲ့ပေါ့အဟောဒမေသီလနိသမာဓိတံဝတ္တိကာနိငါရဲ့သီလဟာသမာဓိကိုကောင်းကောင်းဖြစ်စေနိုင်တဲ့စွမ်းရှိပါလားယောဂီများတရားကျင့်ရင်သမာဓိမရဘူးလို့ပြောရင်သီလပြန်ကြည့်ရပါတယ်သမာဓိကြည့်လို့သမာဓိမရပါဘူးသီလကြည့်မှသမာဓိရတာဒီဆရာတော်တစ်ပါးပြောပြဖူးတာပေါ့နော်သူကတရားပြတဲ့အခါမှာဓမ္မကြီးကနေပြီးတော့တရားလာထိုင်တာပေါ့လေတော်တော်များထိုင်တာဓမ္မတယောက်ဆိုလုံးဝသမာဓိမရဘူးသူများရဲ့သမာဓိရပြီးတော့အရှင်ကိုပြေးလို့အဲ့ဒါရှင်ဗျာမဟုတ်သေးဘူးနော်မဟုတ်သေးဘူးရှင်မဒီကိုလမ်းမှာပြပေးအောင်လို့ရှင်းတော့စဉ်းစားတာမဟုတ်သေးပါဘူးဘာပဲပြောပေါ့နော်တရားကိုကျင့်ရင်တရားကကိုယ်ပြန်စောင့်ရှောက်တာကိုဗျလွယ်နေနေတူတယ်ဒါနဲ့ဘာလို့ပေးလဲဆိုတော့သီလကိုဒီကစောင့်ခိုင်းတယ်တဏှာချားတစ်ခါသီလပေးတာတဏှာချားတစ်ခါသီလပဲဒီကပေးကြာတော့သူ့ကိုယ်သူယုံကြည်လာတာငါဘလောက်ပဲမှားခဲ့အခုဒီအချိန်တွင်းမှာတဏှာချားသီလယူနေတာမို့လို့ငါလူကောင်းတစ်ယောက်ပဲယုံကြည်မှုရှိလာတော့လေအိုးသမာဓိရလိုက်တာတဲ့ကျေးဇူးတင်တာပေါ့လေရှင်ဗျာကောင်းလိုက်တာတရားဆိုတော့ဒါကိုပြောတာကိုအဲ့လိုကျင့်နေသွားတာတဲ့အခုကြည့်လေသီလဆိုတာသမာဓိကိုကောင်းကောင်းဖြစ်စေတယ်ဒါဆိုရင်သီလမရှိရင်သမာဓိပြည့်စေတာပေါ့ဗျာကြောင်းပြန်ပြောမယ်ဆိုဘာဖြစ်လို့သမာဓိမရတာ
သီလကတမာရီအခြေခံဘာဖြစ်အပေါ်မရောက်တာလဲအောက်မှာရှိတဲ့လေကကျိုးနေလို့ပေါ့အဲ့လေကားကိုပြန်ဆင်ရတယ်ဒါကြောင့်မို့ကျေးဇူးရှင်တို့ကနေပြီးတော့လေတရားထိုင်တဲ့အခါမှာအာနာပါနဖြစ်ဖြစ်ဘာဖြစ်မှတ်ပြီးဆိုရင်လေတမာရီမရဘူးဆိုရင်တမာရီကိုမကြည့်ပါတမာရီအခြေခံဖြစ်တဲ့သီလပြန်ကြည့်ရတယ်ဘာများချော့ချော်နေတာလဲအခုချော့ချော်တာလားအရင်ကချော့ချော်တာလဲအရင်ကချော့ချော်အခုချော့ချော်ဘယ်လိုပဲဖြစ်ဖြစ်ပြန်ဖြစ်လို့ရတယ်ဒါပေမဲ့သီလပြန်ကြည့်မှဖြစ်လို့ရတာနော်တမာရီကြည့်နေလို့တော့ဖြစ်လို့မရဘူးယောဂီတော်တော်များများကတော့တမာရီကြည့်တော့တမာရီမရဘူးသီလပြည့်စုံမှုရှိလားဆိုတော့တစ်ခါမှမကြည့်ဘူးနော်ဒီလိုမျိုးမကြိုးခြင်းမပေါက်ခြင်းစတဲ့ဂုဏ်တွေအစွမ်းအပြင်မိမိရဲ့စင်ကြယ်တဲ့သီလတွေကိုအဖန်ဖန်တက်တဲ့အောက်မေ့ဆင်ခြင်နေရပါမယ်ကြိုးတာကြတာပေါက်တာမရှိရဘူးပြည့်စုံတဲ့သီလကိုဆင်ခြင်နေရမယ်ဒီလိုမျိုးအောက်မေ့ဆင်ခြင်တဲ့နေရာမှာလူ့ကြောင့်ယောဂီတွေနဲ့လူ့ကြောင့်ယောဂီတွေကလူနဲ့ဆိုင်ရသီလယဟန်ယောဂီကယဟန်နဲ့ဆိုင်တဲ့သီလကိုဆင်ခြင်ရှင်းလေးနော်ငါးပါးသီလလည်းလုံလောက်တယ်လူတွေကသိလောဘကြီးတာမလေးရှစ်ပါးသီလကောင်းတာပေါ့အကောင်းဆုံးပြောစရာမလိုဒါပေမဲ့တချို့လေနာယောဂရှိတဲ့ပုဂ္ဂိုလ်တွေညစာစားမယ်ဆိုလို့အဲ့ဆိုသီလယူထားတယ်စားတော့မယ်သီလပြည့်တယ်လို့ကိုခံစားတာကိုအဲ့ဆိုငါးပါးသီလနဲ့တော့ရှစ်ပါးနဲ့ရှစ်ပါးယူကိုးပါးနဲ့ကိုးပါးယူဆယ်ပါးနဲ့ဆယ်ပါးယူပေါ့ကိုးပါးဆိုတော့မေတ္တာသာကတနာစေတသာဆိုတော့သုံးတာကိုမေတ္တာထည့်ပြီးနေမေတ္တာသီလမဟုတ်တကယ်မေတ္တာဘာဝင်တာဘလို့သီလဖြစ်မှာတော့ဒါပေမဲ့အလေးအကျင့်နေနဲ့လောက်တာမို့လို့သူကသီလအနေနဲ့သုံးထားတာကိုယဟန်ကယဟန်သီလပေါ့တဲ့အဲကြည့်အောင်အခန္ဓာသီလလူသီလယဟန်သီလထက်မှာကိုယ်နဲ့ဆိုင်ရာသိက္ခာပုအစင်မှာအစသိက္ခာပုဖြစ်ဖြစ်အဆုံးသိက္ခာပုဖြစ်ခြုံရင်းပျက်စီးမဲ့ဆိုရင်အဲ့ဒါအခန္ဓာသီလကိုခေါ်တယ်ဥပမာအနာစွန်းမှာစပြခြင်းမရှိတဲ့အဝတ်အစဖြစ်ဖြစ်အဆုံးဖြစ်ဖြစ်ဥစ္စာ၅ပါးမှကြည့်လိုက်ဒီဆရာတော်ဥပမာရဆိုသူကသီလကိုတင်တဲ့အခါမှာလက်ကိုငါးချောင်းထောင်တာအဲငါးချောင်းမှာဒါပါဏာတိပါဒအာလိနာတနာကာမိတို့တို့ရမိတယ်ပေါ့အစဖြစ်ဖြစ်အဆုံးဖြစ်ဖြစ်ဆိုရင်ပါဏာတိပါဒကျိုးရင်ကျိုးမယ်သို့မဟုတ်တို့ရမိရကျိုးရင်ကျိုးမယ်အစသို့မဟုတ်အဆုံးနှစ်ခုတည်းကတစ်ခုကျိုးရင်အဲ့ဒါခန္ဓာကျိုးတယ်ဟုတ်ပြီနော်အစသို့မဟုတ်အဆုံးလုံးနေဆိုရင်မကျိုးဘူးတဲ့ကျိုးတာကြားတာပေါက်တာသိဖို့ဘာကိုကျိုးမှမသိဘာကိုကြားမှမသိတော့မရဘူးအခုကျိုးတာမကျိုးတာသူပြောတယ်အစသို့မဟုတ်အဆုံးမကျိုးဘူးဆိုရင်မပြတ်ဘူးဆိုရင်ပေါ့ဗျာသီလအဲ့ဒါအဲ့ဒီသီလကမကျိုးဘူးတဲ့ဒါဆိုအလယ်မှာကြံနေတယ်အလယ်မှာကြံနေတယ်အစနဲ့အဆုံးလို့သူပြောတာကိုအဲကြောင့်အစသိက္ခာပုဖြစ်ဖြစ်အဆုံးသိက္ခာပုဖြစ်ဖြစ်ပြည့်ရွေးမှုမရှိဘူးဆိုရင်အခန္ဓာမကျိုးတဲ့သီလပြီးတော့အစိတ်သူပေါက်တာပြောတာအခန္ဓာကမကျိုးတဲ့သီလအစိတ်ကမပေါက်တဲ့သီလသိက္ခာပုအစဉ်မှာအလယ်သိက္ခာပုများပြည့်ရွေးမှုမရှိဘူးဆိုရင်အစိတ်မပေါက်ဘူးတဲ့ဒါဆိုရင်လက်ကိုကြည့်လိုက်နှစ်ခုလုံသွားတယ်မရသေးဘူးအလယ်မှာကြံသေးတာကိုအလယ်သိက္ခာပုတွေတဲ့ပြည့်မရှိဘူးဆိုရင်ဒါဆိုရင်ဒိဏဒါနကာမေတုမေသသနာမုဒ္ဒဝါဒပေါ့ဒီသိက္ခာပုသုံးခုကအလယ်လေအဲ့ဒီအလယ်သိက္ခာပုမပြတ်ဘူးဆိုရင်ဒါမပေါက်တာပဲတဲ့ပြီးတော့အာသဗလသီလသိက္ခာပုထဲမှာသိက္ခာပုနှစ်ခုဖြစ်ဖြစ်သိက္ခာပုသုံးခုဖြစ်ဖြစ်အစဉ်တိုင်းတစ်ဆက်တည်းပြည့်မှုမရှိဘူးဆိုရင်အဲ့ဒီသီလကိုအာသဗလတဲ့ဥပမာအမဲရောင်အနီရောင်အရာမျိုးရှိတဲ့နွားတို့ရဲ့ကြောကုန်းဝိုင်းပိုင်နေရာတွေမှာအရှိအဝိုင်းစတွေပုံသဏ္ဍာန်ရှိတဲ့အကြောင်းကွဲပြားခြင်းကြောင်ပြခြင်းမရှိသလိုပေါ့တဲ့ဒါကြောင့်ကြောင်တဲ့သီလကြောင်တယ်ဆိုတာကသီလထက်မှာသိက္ခာပုနှစ်ခုဖြစ်ဖြစ်သုံးခုဖြစ်ဖြစ်အစဉ်တိုင်းဒါဆိုရင်ပါဏာတိပါဒအာနိဒါနနှစ်ခုဖြစ်ဖြစ်သုံးခုကာမေတုဆိုသုံးခုပဲဖြစ်ဖြစ်အဆုံးမလိုက်ဒီတိုင်းပဲအစဉ်တိုင်းနှစ်ခုသုံးခုသုံးခုကျိုးနေရင်အဲ့ဒါကျိုးတာမဟုတ်ဘူးတဲ့အဲ့ဒါကကြားတာဟုတ်ပြီနော်ဒါဆိုရင်တစ်ကကျိုးတာနှစ်ကပေါက်တာသုံးကကြားတာကြောင်တာပေါ့ကြားတာမဟုတ်ကြောင်တာပြီးတော့အာကမ္မတသီလသိက္ခာပုထဲမှာ
aja the kuzi ngaba dilama the kuziတွင်ဒေနာဒါနာဘုဒ္ဓဝါဒပေါ့the kuzi အဲ့လိုမဟုတ်ရင်ပါဏာတိပါဒကာမေသမိစ္ဆာသာရသူရမေယthe kuzi အဲ့ဒီသီလမျိုးပျက်စီးတာမရှိဘူးဆိုရင်တဲ့အကမ္မတသီလဥပမာပြောရင်အယောင်အဆင်းပွဲပြီးတော့စမ်းကြတဲ့အဆက်ပြောက်မရှိတဲ့နွားမလို့ဒါဆိုရင်မကြိုးဘူးမပေါက်ဘူးမကြောင်ဘူးမကြဘူးဒါဆိုရင်ပြောင်းရပြန်မဆိုရင်ကြိုးပေါက်ကြားပြောက်ဟုတ်ပြီနော်ဒါကြောင့်သီလကကြိုးလည်းမကြိုးစေနဲ့ပေါက်လည်းမပေါက်စေနဲ့ကြောင်လည်းမကြောင်စေနဲ့ကြားလည်းမကြားစေနဲ့အဲ့ဒီမျိုးသီလကမကြိုးမပေါက်မကြားမပြောက်ဘူးဆိုရင်သီလလုံးတယ်ဒါဆို၅ပါးစလုံးလုံးရင်ပြောစရာမလိုဘူး၅ပါးထဲမှာတချို့ကတပါးစီပဲကျွလွန်တာလေပိုက်ဆံပေါ်ပုဂ္ဂိုလ်ဘလို့ပါဏာတိပါဒသွားလို့မှာတော့ဘလို့အာရိဒါနာလုံးမှာတော့ကာမေတုမနဲ့သုရမေရတခုခုလောက်တတ်တာကိုအကုန်လုံးတော့မကျွလွန်ဘူးလေနော်အဲ့ဒါမေးဘူးတယ်1990 1004သမ္မာဖြစ်တဲ့သီလအလုံးဟာမိထုံငယ်9ပါးနဲ့မရှင်ချင်းကြောင့်၎င်းဟောတာဥပနာဟာစတဲ့ရုံးမာတဲ့တရားတွေမနှိမ့်ဆက်ခြင်းကြောင့်၎င်းသီလမကြိုးခြင်းမပေါက်ခြင်းဖြစ်တာပါတဲ့သီလမှန်တယ်မြတ်ဘာဖြစ်လို့ပေါက်တာလဲဘာဖြစ်လို့ကြိုးတာလဲဆိုတော့မိထုံငယ်9ပါးနဲ့ရှင်တာရဲ့ဟောတာအမျက်ထွက်တာဒေါသဖြစ်တာအဲ့ဒါတွေကြောင့်သီလကြိုးတာတဲ့အဲ့ဒါမရှိရင်သီလမကြိုးဘောတဲ့ပြီးတော့ဘုဇေသသီလဝိညာဉ်ပတ္တထသီလအပရမဏသီလသမာဓိတံဝရဏကသီလဒီဘုံလည်းပဲသီလလေးတွေမှာပြန်ကြည့်ပေးပါတဲ့ဇင်ကဖြစ်ပေါ်တဲ့ဘုရားနုတ္တိမှတ်တဲ့သီလနုတ္တိမှတ်ပေါ့ဘုရားနုတ္တိတဲ့နော်ဒါဆိုဆိုလို့သီလမှာကကျိုးတာရဲ့ပေါက်တာရဲ့ကြောင်တာရဲ့ကြားတာရဲ့နော်ဘွယ်သီလပြန်ကြည့်လိုက်ပေါ့တဲ့သီလထဲမှာတကယ်လို့ကျိုးနေရင်ပြန်ဆဲပေါက်နေရင်ဖာဒီတိုင်းသောကဖြစ်ခဲ့တာမဟုတ်ဘူးကြံကျိုးနေဘာလို့မှလဲဆက်ဖို့အပေါက်ရှိနေဖာလေဗျာကြားနေရင်တုတ်လိုက်ကြောင်းနေလှအောင်လုပ်ပေါ့နော်အဲ့ဒါသီလကိုဆင်ခြင်တဲ့နီးပြန်ကြည့်ပေးဖို့သီလနေဒေသရှိပြီးသားပြီးခဲ့ပြီးသားသီလနေဒေသဟိုသီလနုတ္တိဆိုတာပြောတာကကိုစောက်တည်ထားတဲ့သီလကိုပြန်ဆင်ခြင်ပုံကိုပြောတာဆင်ခြင်တဲ့နေရာမှာဘယ်လိုဆင်ခြင်မှာလဲ၅ပါးသီလကိုပြောပြီးသားတစ်ခုစီသူသွားတာလေကျိုးတာပေါက်တာကြောင်တာကြားတာမရှိဘူးဒါကြောင့်မို့ငါသီလမကျိုးဘူးငါသီလမပေါက်ဘူးငါသီလမကြောင်ဘူးငါသီလကမကြားဘူးကြည့်ပါလားတစ်ခုစီအဲ့လိုမျိုးဆင်ခြင်ပြီးရင်ငါရဲ့သီလကတဏှာကြောင့်မှလွတ်တယ်ငါရဲ့သီလကိုပညာရှိကချီးမွမ်းတယ်ငါရဲ့သီလနဲ့ဘယ်ချိန်ကြည့်လိုက်တဏှာဒိဋ္ဌိမရှိဘူးငါရဲ့သီလကသမာဓိရခြင်းအကြောင်းမဲ့ဒီဘက်မှာတချမ်းလုံးပြောတာနော်အဲ့ဆိုရင်သီလနုတ္တိသီလကိုဆင်ခြင်ဆိုတဲ့နေရာမှာဒီမှာအချက်ပေးပြီးသားဘယ်လိုဆင်ခြင်မလဲပထမဆုံးကကျိုးပေါက်ကြားပြောက်ကိုပြန်ဆင်ခြင်ရတယ်အဲ့ဒါမရှိဘူးဆိုမှတဏှာကြောင့်ဖြစ်မဖြစ်ပြီးမှပညာရှိချီးမွမ်းမှုရှိမရှိပြီးမှတဏှာဒိဋ္ဌိကမ္မကံပြီးမှသမာဓိရစေမရစေနော်အဲ့ဒါကကိုယ့်ရဲ့ကိုယ်ကျင့်တရားကိုပြန်ကြည့်တာပါပဲအဲ့ဒါကြောင့်လေဖျားဆိုတဲ့ပုဂ္ဂိုလ်လောကမှာမပွင့်ပေမဲ့လို့အဲ့ဒီသီလကိုအခြေခံပြီးသမာဓိရတဲ့ပုဂ္ဂိုလ်တွေလောကမှာအများကြီးပဲလေအာလာရတို့ဥရကတို့မြမပြမသွားနေတာဖျားဖို့တဲ့တရားနာလို့မှမဟုတ်ပဲနဲ့သူတို့ရဲ့သီလတွေကျိုးပေါက်ကြားပြောက်မရှိလို့ပေါ့နော်416ကြည့်မယ်သီလနုတ္တိအကျိုး10မျိုးအခုလိုမျိုးစောင့်တည်ရတဲ့သီလကိုကျိုးပေါက်ကြားပြောက်မရှိတဲ့အမှုကိုကြည်နေမယ်ဆိုရင်သိနေမယ်ဆိုရင်ရနိုင်တဲ့ကျိုးကတော့တဲ့သီလသိက္ခာမှာယူသိမှုရှိခြင်းသီလကိုကျင့်တဲ့ကိုကျင့်ထားတဲ့သီလကိုကြည်လိုက်တဲ့ခါတိုင်းကိုကျင့်တယ်သူများယူသေးတာမျိုးသေးတာနောက်ထပ်ကိုတော့မှယူသေးတက်လာတာဟာလူကောင်းတယောက်ဆိုတာသူများသတ်မှတ်တာမှမဟုတ်တာကိုသတ်မှတ်တာလေတချို့သူများလူကောင်းတော့သတ်မှတ်ပေမဲ့လို့လူစိုးတွေမရှိဘူးလား
Palau bel lugon lo webita so the shida bed. As a coco yo de mumshibu, coco mute, coco bit dinner bo, ada nuada. Having Tila long the bogo yoga, coco a bit matembu, you delare. Ne, Tilane bees on a child of bogo winner, 2 dot at that wimushide. Tila bees on business, Tila bees on a lunar, to do it. To a banadi badam load on Alam lovely. To add in a number, Juno, to Lam Juno Muli. That's why Tila long the bogo winner, to do well. Never don't you think that, but it's not what you go, maybe your Eugene, look, then go, load it. Choose a shit, Joe man, lobby the shida, lobby my boy. Feel lay, Mimi Gogo, Mimi sausage so that Bima can wait, Coco a bit thinsier, the sema, the shibu, but do a bit dinner than it do a coach on the deal of it. Me at the Kuba, man, Luzuba, Chalo Magina, Piana Jibala. Kamedo Mesasaraga, Julondo, Pido, Panadi Bada, Julondo, Yokanali, oh, don't bring an ambi with that canary, the girl, yeah, blew out that matter. Oh, yeah, they can charge in the Kamedunega, Sinza Manago, she didn't blow it up, Taikanda, Mayao, Yaro Balomale, Ruda Munebo, don't remember the commonly a chore at Lari, number Google, the Bogoa. They depend on when I be any oh, see the candle, blue pea, Miana Bienida, oh, Mendo, me among Adu Ludam, Lobia, Joba, and Lobiba me, Loliba, why, Piajan, Dicendo, and Diana, the Bogo, Diana Chema swing, to Adua. On the Adwara go. Pedoma let me some board of Bogo, Menapan Navis to a bien. Piala, Mavane, Luria Satama, swell out the chin, the chamber. He commanded Tabilada. Tabilo, Zero John Tara, Zero John, your Dima ball. I don't know Tara, since Sinagi, Luzura, Nida, so ah, Pia Muji, the Tangaria, Tada, number who Joe. When you are going to a pony, they can Jalada, Luda Maya, the Betty. Jokana, hello, Mamma Bowley. Hello, Giles of Mamma Babu. Hello, Jaja, little Jalatica, and Emma Neve. Shimia, Ria, Miare. The Ima Dilopilla, Kedabo, Ria, Dinuda Mandali, Ria Modabo, a Bibiorabo, Tia Bibiola, and Jella Valley. We have Biokanjibala. Do it on Hidden, there will be your Jabe. Adanali. Look out, Dabo. She and Willie Malalo. To me, I thought me that get to me a bit. Female that get it. Second, 2 kind of Ibon Naboli. They would lay at Ipua. I'm a mood Mariali. Ah, the cheddar that Chuani Yarali, Mumu, I'm Mamma Bora. Anti. Tabi me elo so so yo ne do. Dila jo dwa da moဟုတ်ဘူးလေ။ဒိလာပြတ်သွားတာမဟုတ်ကိုယုံကြည်မှုကပြတ်သွားတာမဟုတ်။ဒါပေမဲ့အပြောခံတာကြားလိုက်ရင်တုံတော့တုံတယ်ဗျ။လှုပ်တော့လှုပ်တယ်။ဘုဒ္ဓတလောကဓမ္မေစိတ်တံယတနာကံပတိအာတောကဝိရဇံခေမအေတံမင်္ဂလာဗုဒ္ဓမံဆိုတာကိုလိုစိတ်တံကိုပြောတာမဟုတ်။ဘုရားယဟန္တာတွေကိုပြောတာအသက်ခံလဲဘာမှဖြစ်ဘူး။ရှင်မောင်လန်ကြည့်ပါလား။အသက်ခံတာပဲလေ။တုံလို့လာတော့မတုံလို့ဘူး။ဘာဖြစ်လို့ကိလေသာကင်းစင်တဲ့ပုဂ္ဂိုလ်တော့တုံလို့မှုမရှိဘူးပေါ့။ကိလေသာရှိတဲ့ပုဂ္ဂိုလ်တော့တုံလို့မှုရှိတာကိုဒါကြောင့်မို့ကိုလုံခြုံအောင်နေပါ။ဘဝစားကလူကိုလုံခြုံစေတာမဟုတ်ဘူး။ကိုယ့်ရဲ့ကိုယ်ကျင့်တရားသီလကသာကိုယ်လုံခြုံစေတာ။ဒါကြောင့်မို့နံပါတ်လေးမှာကြည့်ပါလား။ကိုစွတ်တဲ့အပြစ်မှာကင်းလေ။ခေတ္တကလူတွေဆိုတဲ့ပုဂ္ဂိုလ်ကလည်းပဲဗျာကိုတန်ဖိုးထားဖို့မိနေတတ်တာသူများတန်ဖိုးထားတာကိုကိုကကျူးဆိုင်တာကိုအဲဒါကြောင့်ဆိုတော့ဆိုရင်သူဆိုလိုက်တဲ့ချင်းကိုဘယ်လောက်ထိလက်ခုပ်တီးတယ်လဲအခုဆိုရင်ကိုတင်တဲ့ post ကိုဘယ်လောက်ထိ like များရှိလဲသူများကိုကြည့်နေတာနဲ့တင်ကိုမိနေတတ်တာသူများကိုလက်မခံတော့ဘူးဆိုတဲ့တနည်းလေးသောကဖြစ်လိုက်တာ
တကယ်လူဖြစ်တာနတ်ဖြစ်တာမြမဖြစ်တာနေကံရောက်တာအပေကြတာဒီဘသူကြောင့်မှမဟုတ်ကိုကြောင့်ဒါပေမဲ့လူတွေမှာပါတဲ့မျက်စိကသူများကိုကြည့်ပြီးတော့ကိုယ်မှာပါတဲ့မျက်စိကလေကိုယ်မှာပါတဲ့နာကချစ်ကျုခံနေတာကိုအဲ့ဒါနဲ့ပဲကိုကျင့်တရားပြတ်မှတ်မသိပြက်ကုန်တာမလုံးတင်တာကြီးလုံးကုန်တာဓာတုဆိုတဲ့ဇာကအမျိုးမျိုးပေါ်လေအမျိုးမျိုးပေါ်လောက်ကြဗျလောက်ကြဘယ်သူမှအပြစ်မတင်ဘူးဆိုတော့မှကိုယ့်ကိုအပြစ်တင်တော့လုံချုံတဲ့နေရာကိုရောက်တယ်လို့ပြောလို့မရဘူးเนาะပြီးတော့နံပါတ်5အနုမြူမြသိငယ်လာတဲ့အပြစ်ကိုတောင်းမှကြောက်စရာနေနဲ့မြင်လေးရှိတယ်ကိုကျင့်တရားကောင်းလေလေမကောင်းတာကိုအပြစ်မြင်လေလေပဲဘလောက်ပဲသိတာပဲဖြစ်ဖြစ်သူတို့ကသာသိတယ်ပြောတာလေကိုယ့်ရဲ့ကြီးနေတာကို့မှာလုံတဲ့သီလရှိနေတယ်လေကြိုးတာကြားတာပေါက်တာမရှိတော့လေဘယ်ဟာပဲကြည့်လိုက်အပြစ်နေနဲ့မြင်တော့ကျူးလွန်စရာဆိုမရှိဘူးလူတွေကလေသူများကျူးလွန်နေတာကြီးတယ်ပြောတာကိုကိုကျူးလွန်အမလေးဒါလေးဘာဖြစ်တာမှဒါလူတိုင်းလုပ်တာလေအဲ့ဒါမျိုးနော်အဲ့ကြောင့်သီလလုံလာပြီဆိုရင်တဲ့ခေလူတွေပြောတယ်အရက်တစ်ပက်တောင်မှတောင်းမှကြောက်တာပဲအရက်တောက်တာဘယ်သူထိခိုက်လို့လဲဗျာသမာဓိတံဝတ္တနိကတဲ့သီလသမာဓိတည်ခြင်းအကြောင်းဖြစ်ရမှာအရက်တောက်ကြည့်လေသမာဓိတည်မတည်သမာဓိမတည်လေစိတ်ကလွင့်လေစိတ်လွင့်လေယုံကြည်မှုကင်းမဲ့လေအဲ့ဆိုတော့ဗျာ तू ကလေငါလေပါဏာနဲ့ပတ်သက်ပြီးရှင်တောင်မှမရိုက်ဘူးအာဒိဏနာနဲ့ပတ်သက်ပြီးမျက်တောင်မှမယူဘူးကာမေသူမိစ္ဆာသနာနဲ့ပတ်သက်ပြီးကြီးတဲ့ချိန်မှာတော့မှမဖြစ်ဘူးရှိတယ်လေနကုလမာတာနကုလပိတာအဖိုးကြီးကဘုရင်ဘုရားကိုပြောတာကိုအရှင်ဘုရားနကုလမာတာအမျိုးသမီးလေးကိုဒီတော့ချစ်မိတဲ့အချိန်တည်းကစပြီးတော့ဘယ်မိမကိုမှတက်မဲ့တဲ့စိတ်နဲ့မကြည့်ဖူးပါဘူးဘုရားအဆက်ကြည့်ပေါ့တက်မဲ့တဲ့စိတ်နဲ့မကြည့်ဘူးဆိုရင်ကာမေတုမဆာလာပြောအဝေးကြီးအဲ့တော့ဘွားရတဲ့အာကြမခံရှင်ဘုရားသူပဲလုံတာမဟုတ်ဘူးနော်ဒီရောလုံတယ်တိုင်ကြတာကိုဘုရားကိုသားလို့ထင်တာလေသူကသူတိုင်ကိုတိုင်ပေါ့သူပဲဒီလိုမဟုတ်ဘူးနော်တဲ့ဒီရောလည်းဒီလိုပဲတဲ့သူ့ကိုချစ်မိတဲ့အချိန်ကစပြီးတော့ဘသူ့ကိုမှတမ်းမဲ့တဲ့စိတ်နဲ့မကြည့်ဘူးဗျာအာကြမခံဘွားရလဲဒီတိုင်းပဲတဲ့ကာမေတုမိစ္ဆာဆိုတာငါသွားကျူးလွန်တာမှမဟုတ်တာပြောမှာပေါ့ကျူးလွန်ခြင်းအကြောင်းတမ်းမဲ့မှုတာမရှိဘူးမကောင်းဘူးလားအဲ့ဒါကြောင့်သူပြောတာသေးငယ်တဲ့အပြစ်လို့အဲ့ဒါပဲပြီးတော့မူတာဝါဒမူပြီးတော့ခဏလေးနော်စကားပြောလို့ကောင်းပြီရှက်ကဝင်အဲ့မျိုးအဲ့ဆိုရှေ့သွားတော့ဘောနော်ဟုတ်ပြီမူတာဝါဒနဲ့ပတ်သက်ပေါ့နော်ပြောစရာအနေနဲ့တော့မပြောဘူးလေကံပြောက်တာကိုခဏထားလိုက်ဒီတိုင်းပဲသူ့ရာမေတွေကတောက်တာမပြောနဲ့ပလင်းတော်မကြည့်ဘူးအဲ့ဒါပြောတာပြောရှိသေးတယ်ဘယ်သူတော့ကောင်းပြီလဲဆိုတာနော်အဲ့ကြောင့်သေးလေးတောင်မှအပြစ်လို့မြင်တာပြီးတော့6တတ္တစားတဲ့တရားတွေတိုးတယ်သူတော်ကောင်းတရားပြောတာပါတတ္တသီလသုဒ္ဓစာကပညာဟိရိဟောတပအဲ့ဒီတရားတွေတိုးပွားလာတယ်တဲ့ပြီးတော့ခွန်ဝမ်းမြောက်မှုအဖြစ်များတယ်တဲ့ဟ
ဟုတ်တာပေါ့ဗျာကိုတဲ့လူကောင်းဖြစ်နေတော့လေတွေးလိုက်တိုင်းပြောအဲကြောင့်သီလသာလုံးလေအပက်လုံးဝမကြောက်မလှူသေးဘူးနော်လှူတာမလှူတာခဏထားလိုက်လှူတာဆိုတာလှူတဲ့နေရာသွားတွေးနေရအောင်သီလကကို့မှာဘဝသွားစရာမလိုဘူးကိုရဲ့လက်ကိုရဲ့ချေးကိုရဲ့အတွေးကိုရဲ့ပါဇက်တိုက်တဲ့ချင်းကြည့်လိုက်အပြစ်ကင်းနေတာပြီးတော့နံပါတ်၈အထက်မှာမက်ဖို့တရားထူမသိသေးမရသေးဘူးဆိုတာတောင်မှသူကတိလျင်လာရောက်ရရှိတယ်မက်ဖို့မရသေးဘူးဆိုတာတောင်မှအပယ်မကြဘူးကဲဘယ်လောက်လွယ်လဲဘာမှပေးဆက်စရာမလိုဘူးလက်ကိုထိန်နှုတ်ကိုထိန်ပြီးတော့စိတ်ကိုထိန်တချို့ပြောတယ်ရှင်များမလွယ်ဘူးနော်ဘာဖြစ်လို့မလွယ်တာတော့ဒီလိုသားသမီးဇနီးများနဲ့လုံပန်းနေရတာလေမှန်တယ်လေတတ်ပါလို့ပြောတာမှမဟုတ်ဘူးခိုးပါလို့ပြောတာမှမဟုတ်ဘူးမှားပါလို့ပြောတာမဟုတ်ဘူးလိမ်ပါလို့ပြောတာမဟုတ်ဘူးသားသမီးရောမလိမ်မနေလို့မရဘူးလားဒါပေမဲ့မနေတတ်တဲ့ပုဂ္ဂိုလ်တော့မရဘူးငါရဲ့သားကိုပြန်တတ်အောင်ထားမှာငါရတဲ့လက်ခမလောက်ဘူးလက်ဆိုတာစားမှာပေါ့ဒါမှခံရင်ကိုခံရတာသားသမီးကျေးဇူးတင်မှမထင်နဲ့သူဘလောက်ပဲပညာတတ်တော့ငါအဖေရလေငါတို့ပညာတတ်အောင်လက်စားပြီးထားတာတွေးကိုတွေးမှာမဟုတ်ဘူးမရှိဘူးခက်တယ်ဗျအဲဒါကြောင့်တဏှာလက်ကြီးရဲ့ကြုံဖြစ်လဲမတတ်တာတဏှာကြုံဖြစ်လဲမတတ်တာဘူးအဲဒါကြောင့်ကိုချင်းတရားပြပြမယ်ဆိုရင်ဘသူရဲ့အလိုကိုမှလိုက်เสียမလိုဘူးဘာဖြစ်ဆိုတော့သူတို့လိုလိုက်တာဟုတ်ပါပြီဘသူမှတောင်းခံပြီးအပယ်ကြပေးတာမရှိဘူးကိုယ်တိုင်ကြားတာဟောဒါကြောင့်မို့လူတွေကမိုက်မဲလုံးပါတယ်လေပါဏာတိပါဒဆိုလည်းပဲအာယပါယသခင်အာယဘာဝဆိုလည်းမသိပါဘူးပြောနေရတာလေမလုံးမိကြစီနဲ့ဒီတိုင်းပဲကိုယ့်ရဲ့ဘဝမှာပေါ့နော်လေရမယ်ဖွဲ့ရမယ်ပြီးတော့လက်ဆရမယ်ဖြစ်မျိုးကြုံမဲ့ဆိုရင်မနိုင်တဲ့ဝန်မထမ်းနဲ့ရတော့လည်းစားပြီးနေလို့ရတယ်ရတာကိုစားမယ်ဆိုတာမတွေးမိစေနဲ့လောကမှာအများကြီးပဲမကြောက်မလန့်နဲ့နောက်ဘဝမရှိတဲ့သူလို့မရှိတယ်လို့ရှိပါဟောနောက်ဘဝရပြလို့မရလို့တချို့မေးတယ်ဘယ်တော့များမှာအကုသိုလ်ကျိုးပေးမှလဲဒီထက်မှဒီဘဝမပေးတော့ဥပပိစ္ဆာနောက်ဘဝပေးမှာပေါ့နောက်ဘဝပေးမှာကိုမကြုံသေးလို့ဒီဘဝမှာမယုံသေးလားမဖြောင်းသေးလားကိုယ်မေးကြည့်ပါကိုကျင့်တရားကောင်းတာတော့ကောင်းတဲ့တရားဘုမသာရှာမှာလေဒါဘုရားယုံတာတရားယုံတာလည်းမဆန်းဘူးလေဘုရားယုံမှာမဟုတ်ဘူးတချို့လူတွေဘုရားတရားတန်ခါဆိုတော့မသိဘူးဒါမဲ့လူရဲ့ ethic ခွန်မှာပေါ့လူတယောက်မှာမလုပ်တဲ့နာမလုပ်ပါဘူးရှိတယ်လေတွေးဖို့တယ်လိမ်မလိမ်လူနဲ့ရတော့မချင်းလို့လားမတော့ဘူးတွေးဖို့တယ်အဲ့လိုမျိုးမင်းကိုဘယ်ဖုန်းရောက်ခေါ်လိုက်လဲမေးစရာမလိုလူကလူလေဘသူ့ကိုမှဒုက္ခပေးစရာအကြောင်းမရှိဘူးသူတို့တော့တော့ပါလေ gentleman လို့ပြောတော့တယ်တကယ်လို့ gentleman ဖြစ်သွားပြီဆိုရင် perfect လို့တော့မတော့ဘူးပေါ့နော်တော်တော်လေးပြည့်စုံသွားတာလေအဲ့ဒီပုံကိုယ်တွေပဲပြအောင်ဟောလို့လေဒါကြောင့်သီလပြည့်စုံမှုကဘုရားတရားတန်ခါရဏသုံးပါးနဲ့မဆိုင်ပါဘူးဒါပေမဲ့ဘုရားတရားတန်ခါရဏသုံးပါးကိုထပ်လိုက်မှဆိုရင်ပိုပြည့်စုံသွားတာပေါ့နိဗ္ဗာန်ရောက်ခြင်းအကြောင်းဖြစ်သွားတာပေါ့နော်လူနဲ့ပြမဖြစ်ခြင်းအကြောင်းဆိုတာကဒါလူတိုင်းမှာရနိုင်တဲ့အခွင့်အရေးလူတိုင်းရနိုင်တဲ့အခွင့်အရေးတဲ့ကိုကပို့ပြီးတော့နိဗ္ဗာန်ရခြင်းအကြောင်းဖြစ်စေဖို့လိုအပ်တာပေါ့ဒါကြောင့်ဟိုဘက်မှာတမာတိတဝတ္တနိကသူပြောတာမင်းတို့ပြန်ကြည့်လိုက်စာမျက်နှာ414အဟောဝတ္တမေသီလနိတမာတိတဝတ္တနိကနေနိဗ္ဗာန်ရောက်ခြင်းအကြောင်းသူမပြောဘူးလေတမာတိရခြင်းအကြောင်းသူပြောထားတာမတွေ့ဘူးလားဒါကြောင့်မို့ဗုဒ္ဓဘာသာယူတဲ့ပုဂ္ဂိုလ်မှာသီလလုံတယ်လို့မထင်လိုက်ပါနဲ့လာစားလို့မရတဲ့နိုင်ငံမှာလာစားတာမရှိဘူးခိုးလို့မရတဲ့နိုင်ငံမှာခိုးတာမရှိဘူးဒါကြောင့်မို့နိုင်ငံတစ်ခုမှာဥပဒေခိုင်မာတယ်ဆိုရင်လူတွေကသီလတဝက်လုံတယ်တတ်စရာမလိုဘူးလေခိုးစရာမလိုဘူးလေမှားစရာမလိုဘူးလေလိမ်စရာမလိုဘူးလေတောက်စရာပဲလိုတာတောက်စရာတော့သူရှိတာဟုတ်ဒါကတော့ business နဲ့သွားတာဟုတ်
Tame, the well on the Gola, Conogama Moda. Long the well on my book. Turuma, Liza Mamshida, she could Lazaro Miabo. Block gone, Tadamo, Lurigo, Chittes with a cigar. Lurio Cagua Bivades with a car. Peso Bantandra, Tidan Pocona. They meet Minjilo. Oh, Nabima Nabi, Mia Lara. Luzura, Drawasura, Lee and Sagomida. Oh, Nenuali, they can do Shikelu, Nabi Yola, Sagasami Bioja Lampo. Nagaroli, the love of John Tingera. Nale di Lube, down there, Nin the love of Long. But do a tame of Yokele. Not out to the bimbo. Any being any, Nangamashi, the Biduri. A master of Michiali, a master of Juno, Urine Kara Demu. Pido, Mida Jinane Kawabida Demu. Bending and long. Ay, mamma, turning and a diet. Ha, Jesus denied that, Jesus denied that. Dina Jesus Miade Lujibo, Mado, Covid of Pujazu, La Pubala Bema, La Point, Kudi of the Yaman. I don't know you pena, oh, Jesus denied that, naming me being Peter Chen outside or did it tea. Tunayama, she did a permission. Coning and Jaroli, when chain here did it. Ludo card and you, oh, don't have married. I don't want it. Pidu be that man, Ocho do come on and do Javas. Gino do man, say I gone it to Javas. Gin need man, they are gone it to Bas. Gino Gine, dear money as him be boo, good or Google as him money as him be boo. Ludo, Shede, Ocho do semi be Mayabo. See what I loaded, the team of my as him be boo. About be Juno. I know bees on the Kisura, Sheila Buro, Malay, Kogo and P zone on Nepobe. The other guy bees on us, they love you, Shini, I would do you. And the lamb bees on the Mate, oh, no. The la bees on the Tia, Lutema, Shallow between them. Luma, the la coaching the average. Somebody who cannot have the Maris of Yanamo, the Lamia. Dilo Malengo, Dilo Lamasa, Dilo Madia, Malogo Zura, Luria Bezabjama, Jiban Sala Ambo, Swelansia Kauna, De Lame. Dilo Pira Wara, Nangaman, Davido. The Lago, Hijua Long, Japu de Lude, the Lam Lona, at Obo, the Gon. Nanga Ubin and Matemus or Kanatana. Coginia Ubin and Tinabidan. Mazing Galaga, Pony Udo, Shikobi Gila and Duriga at the Jima, my many days on Hodi. And you go move Mazine, say a day, say a day, no? Zadana do with them, Tabum Willaram. Tamesia, Kogo Marachina Saga, that is he, Chagwara, Tamatabi Maramata Piolo, Mayabu, Mabi, Mabu Piolo. Mayabu, Magi, Mama, Nipo, Luade, no, Araga, Dinabe, oh, Lurili, Didinabo, Dina kind of a chair, Bioka Bibabi, open my chair, Dilana by the Ajay, my Jay Bioka Bude, no, Neva Yajin and John how there, Yama Pitching and John how there, a pair, Machaji and John how there, I don't know, they are chicken, there was a man in it. Mimido one, Shindan and Kalama, Kayagan, Wazigam, Noga, so the Kandumba, Long Chong, Chinjan, your woman, Atok Nanjavas. The other Mali Bina, they got on, Chinjan, your woman, Atok, the Saliba Media, Banchan, and the Minga, Yasa, he did idea the woman, Mia Mount, you have a name, Bango, Lamianzo, Mia Mount, Nando, the Romia, Chicha, Bars, called the tea. Then see them try to do then see them try to do
Buddha Adena Siram Taitatu Satu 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 Section